အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာဆိုရင်တော့ခုခေတ် mobile phone တွေ AirPod တွေနဲ့အခြား device တွေမှာအသုံးပြုနေတဲ့ wireless charger စနစ်ကိုကိုယ်တိုင်ဘယ်လိုတည်ဆောက်အောင်မလဲဆိုတာ tutorial လေးပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော် channel ရဆိုရင် list နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအစီအစဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like and subscribe လေးပြုလုပ်ပေးသွားနိုင်ပါတယ်ခင်ဗျာBurmese science.